ဖို့ပြန်မှုခေတ်ကလာမှာဒီ level တိရှာသွားနှခမ်းနဲ့ရိုးရပိုက်ထွေးမှုတွေအဲ့ဒါငါကိုချစ်တာလားဆုံးလက်ဆူစားလဲ unit ပေါ်အသင်းတွေတားလဲမထူးလွယ်လွယ်ချစ်ပြီးလွယ်လွယ်လမ်းခွဲနေမှာမရှိတဲ့နားလဲမူးဒီမချစ်နိုင်တော့ရပြောဖို့ကြိုးရှိရှိနဲ့လမ်းကထားတယ်လေမကိုတဲ့ကလူတဲ့ချစ်ပတ်စင်ရင်ခွင်းကြောင့်နွားကသွားတဲ့တာမရစီမရလောက်ထွန်းလေးစဲပါမီးများရှင်လောင်းတော့မယ်လို့ချန်လိုက်တဲ့ serious တက်လောက်ထိတာခဲ့တယ်ဒီတော့ကမကြည့်တာခဲ့ယုံမိတဲ့ငါကကြည်လာတဲ့နေပြောဖို့အတွက်ဆိုပါဖြစ်ဖြစ်ပေါ်ပေးစပ်ဖို့ဒါဒီကပဲဒါမှသွေးတဲ့ပြုံးတဲ့နေရဲ့အပြုံးကိုမုံးတဲ့အဲ့ဒီအပြုံးလဲယောက်ျားရဲ့သက်လိုက်လို့ဆွဲကဆုတ်ခဲဆရာမကြီးပါဟုတ်တယ်အိမ်မတက်တီလာရှုပ်တယ်နောက်ဆုံးသက်ကတ်ကိုပြောမယ်နေကိုမမုန်းချင်ပေမဲ့မမုန်းလေစစ်ပြေဆုံးရှုံးသွားရင်ပြန်ရှာဖို့ Okay ဒီနဲ့ချက်တည်ပြီးကြနဲ့အနာတို့ပြောမှမကဲတဲ့အနေကိုနောက်တစ်ခေါက်ချစ်တယ်ပြောမိငါစကောငါပြက်ပြက်မယ်ဒီချင်းရဲ့ရည်ရွယ်ချက်ကဘုံသူကစားတော့ပါချင်းချစ်ပြရုံအဖြစ်ကောနေပြီးတော့ရှုံးယူခံစားမှလာမင်းဘုံသူခံစားရှာချရင်ဒုံခုခံစားမှလာမင်းမင်းနဲ့ငါချက်ပေါ်တော့မျက်သိချစ်ချစ်စစ်ဆိုတော့ရွာမျက်သာချင်းခုရဲ့ပြစ်သက်တွေ့ရမယ်မတူနဲ့ချစ်တမ်းမေးရမယ်သူလူနဲ့ပြင်ငါပေးရမယ်မပူနဲ့စိတ်ခတ်ဆေးရမယ်သူတော့ခံပြန်နိုင်ဖြစ်နေတော့မင်းမျက်နှာမြင်လိုက်ချစ်တွေ့ရနဲ့ရင်းနေကြောပဲရင်းနေကြောဖုန်းနဲ့အောင်မင်းကိုချစ်ပစ်ဖို့သူတဲ့မခံယူချက်တွေနဲ့တက်ပြီးတော့မင်းလာကမ်းနေနဲ့ရပ်ဖို့ကိုဖောက်ကတဲ့ပြစ်ချီလေးပြစ်ရှော့ပေးဖို့တဲ့တွင်နဲ့ထွေးပြစ်လိုက်တာတော့မချင်တဲ့ဘူးကွာကကြောင့်ပြောက်တဲ့မနေနိုင်ဘူးလာထိတ်ကမက်ပြနေရတဲ့မင်းနိုင်ဘူးဒါဆိုလည်းနေပြောက်တဲ့တိုင်ယူပါတော့ငါမမေ့ချင်မဲ့မောင်းပဲငါမမေ့ချင်မဲ့